Amateur channel လေးကနေပြန်လည်ကြိုဆိုပါရစေ။ဒီတစ်ခေါက်ကျွန်တော်တို့ရဲ့ YouTube channel လေးမှာ Photoshop user တွေအတွက်ကျွန်တော်တို့ရဲ့ဓာတ်ပုံတွေ project တွေပေါ့ကိုလုံးမဲ့ project တွေမှာပါတယ် background မှာပါတယ် object တစ်ခုခုကိုကျွန်တော်တို့က color change နေတယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတဲ့နည်းလေးကိုကျွန်တော် share ပေးမှာဖြစ်ပါတယ်။အရင်ဆုံးကျွန်တော်တို့ရဲ့ channel လေးကို subscribe and follow မလုပ်ရသေးဘူးဆိုရင် channel လေးကို subscribe လေးလုပ်ခဲ့ပေးဖို့တောင်းဆိုပါရစေကျွန်တော်တို့ဒီ channel လေးမှာ Photoshop သင်ခန်းစာတွေပြီးတော့ကျွန်တော်တခြား software တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့က free tutorial တွေပုံမှန်သင်ပေးသွားမှာဖြစ်တဲ့အတွက် video လေးတွေမလွတ်အောင် subscribe လေးလုပ်ခဲ့ပေးဖို့အကြံပေးချင်ပါတယ် okay အရင်ဆုံးကျွန်တော်တို့ကဒီမှာရှိတဲ့ဓာတ်ပုံတစ်ပုံမှာပေါ့ကိုကဘယ် object ကို color share ခြင်းလဲဆိုတာကိုစဉ်းစားမယ်ဟုတ်ပြီတော့အခုကျွန်တော်ပြောတဲ့နီးကလူတွေပါတွေဝတ်ထားတဲ့အဝတ်စားတွေပါတွေ color သွားရှင်းမယ်ဆိုရင်ဒီနည်းနဲ့သွားတာကတိတ်ပြီးတော့အဆင်မပြေဘူးတိတ်မလှဘူးပေါ့ဟုတ်ပြီနော်ဘယ်လိုနေရာမှာအဆင်ပြေလဲဆိုရင်အခုလိုကားတွေကျွန်တော် background မှာပါတဲ့အဆောက်အဦရဲ့ color တွေနောက်ပြီးတော့ background မှာပါတဲ့ကျွန်တော်တို့အဆောက်အဦရဲ့နောက်မှာနည်းနည်းဓာတ်ပုံတွေပါထည့်ချင်တာတော့အဲ့ဒီဓာတ်ပုံတွေကို color change ချင်တာတို့ဟုတ်ပြီတော့ဒါလိုမျိုးသူက object တွေကိုပဲသူက color change မယ်ဆိုအဆင်ပြေတယ်ဟုတ်ပြီနော်အဲ့ဒီ neo ကျွန်တော်တို့ background မှာပါတဲ့အခုလိုအဝါရောင်ကိုအနီအောင်ပြောင်းချင်တာတို့ဆိုလဲရတယ်โอเคအခုဒါကိုကျွန်တော်ကအခုဒီမှာရှိတဲ့ car shape လေးနဲ့သုံးပေးမယ်။ဘာကြောင့် car shape ကိုသုံးလဲဆိုရင်ပုံမှန် project မှာဆိုကျွန်တော်တို့က rectangle shape လေးတွေပဲများတယ်။အဆောက်အဦဆိုတဲ့ rectangle လေးတွေပဲ color ရှင်းနိုင်လို့ရတယ်။အဆောက်အဦဒီမှာရှိတဲ့ car ကကြတော့သူက compact shape ဖြစ်တဲ့အတွက်နည်းနည်းရှုပ်ထွေးတဲ့အတွက်ဒီကောင်းကိုကျွန်တော်တို့ကထားပြီးတော့လေ့ကျင့်နိုင်မယ်ဆိုရင်နောက်ပိုင်း project တွေမှာ color ရှင်းမယ်ဆိုရင်လွယ်လွယ်ကူလုပ်နိုင်လိမ့်မယ်။ဟုတ်ပြီနော်အခုဒါဆိုကျွန်တော်ဒီ car လေးကိုရှင်းထားတာသူရဲ့ original ကအနီအောင် colorဒါကိုကျွန်တော်တို့ကကိုလိုချင်တဲ့ color ကိုအရှိန်မရွေးပြောင်းနိုင်လို့ရတယ်ဒီမှာရှိတဲ့ hue bar လေးကိုကစားပြီးတော့ဟုတ်ပြီနော် okay အခုကျွန်တော်ဒီကောင်လေးကိုဘယ်လိုလုပ်မလဲဆိုတာကိုကြည့်မယ်အရင်ဆုံးကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒါကသူ့ရဲ့ original ဓာတ်ပုံဟုတ်ပြီနော် original ဓာတ်ပုံကိုကျွန်တော်တို့က adjustment layer တစ်ခုခေါ်မယ် hue and saturation adjustment layer ခေါ်မယ်ဟုတ်ပြီနော် hue and saturation adjustment layer ခေါ်လိုက်တာနဲ့ကျွန်တော်တို့ရဲ့ property panel ထဲမှာ hue and saturation panel လေးကြာလာလိမ့်မယ်တကယ်လို့ property panel လေးမရှိဘူးဆိုရင်အပေါ်မှာရှိတဲ့ menu ထဲက window menu ထဲကနေကမှ property ဆိုတဲ့ menu လေးကိုခေါ်လိုက်မယ်ဆိုရင်ဒီအောက်မှာကြာလာလိမ့်မယ်ဟုတ်ပြီနော်အဲ့ဒီမှာကျွန်တော်တို့ဒီမှာရှိတဲ့ property လေးတွေရှိတဲ့အရင်ဆုံး color wheel လေးနှစ်ခုကိုကြည့်မယ်ဒီ color wheel လေးနှစ်ခုကကျွန်တော်ဘာမှမလုပ်ခင်ကတော့သူကဒီတိုင်းလေးပဲရှိတယ်ပြီးတော့ဆိုအပေါ်မှာသူက master ဆိုပြီးဒီမှာပြပေးထားတယ်အဲ့ဒီဟာကကြောင့်ကျွန်တော်တို့က color group ကိုပြတာဟုတ်ပြီနော်အခုကျွန်တော်ဓာတ်ပုံတစ်ပုံကသူက default အနေနဲ့အမြဲတမ်း master group ပဲရှိတယ်အဲ့ဒါ master group ဆိုတာသူကဓာတ်ပုံတစ်ပုံလုံးရဲ့ color ကိုပေါင်းထားတာအဲ့တော့ကျွန်တော်တို့ဒီမှာရှိတဲ့ master group မှာ color shade မယ်ဆိုရင်တစ်ပုံလုံးမှာရှိတဲ့ color တွေက light shade ကုန်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် master group ကတချို့အချိန်တွေမှာပဲ master group ကိုသုံးကြတာရှိတယ် okay အခုကျွန်တော် master group ကိုတော့မသုံးတော့ဘူးဘာလုပ်မလဲဆိုရင် master base မှာရှိတဲ့ hand tool လေးတွေ့လားဟုတ်ပြီနော်ဒီလက်ပုံစံ tool လေးကို click တစ်ချက်နှိပ်လိုက်တယ်နှိပ်ပြီးသွားပြီဆိုရင် okay click တစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်ရဲ့ mouse pointer လေးက eyedropper tool လေးပြောင်းသွားလိမ့်မယ်ဟုတ်ပြီနော် eyedropper tool လေးပြောင်းသွားပြီဆိုရင်ကျွန်တော်တို့ကကားပေါ်မှာရှိတဲ့ကားလားဟုတ်ပြီနော်ကားမှမဟုတ်ကျွန်တော်ဒီမှာရှိတဲ့ဟောပေါ့အဝါရောင် background ကိုရှင်းနေတယ်ဆိုရင်အဝါရောင် background ပေါ်ကို pinpoint ထောက်ရမယ်ဟုတ်ပြီနော်ထောက်တဲ့နေရာမှာကသူကအရေးကြီးတာကshadow ကျနေတဲ့အပိုင်းတွေထောက်လို့မရဘူး reflective ဖြစ်နေတဲ့အပိုင်းတွေထောက်လို့မရတော့ဒီကားရဲ့ color ကအနီရောင်ဆိုရင်လုံးဝအနီရောင်မြန်တိတာတဲ့နေရာကိုထောက်ရမယ်ဟုတ်ပြီနော် okay အခုဒီနေရာမှာဆိုသူကနည်းနည်းလေးအလင်းရောင်လေးပါနေတယ်ဒီအောက်မှာဆိုသူကမှောင်နေတယ်ဟုတ်ပြီအဲ့တော့ကျတော့ဒီကားမှာအနီရောင်အမှန်ဆုံးနေရာဆိုရင်မီးခွက်လင်းသားလေးပဲရှိလိမ့်မယ်ဟုတ်ပြီအဲ့တော့ကျတော့ဒီမီးခွက်နားလေးကို click တစ်ချက်နှိပ်လိုက်တယ်နှိပ်လိုက်တာနဲ့ကျွန်တော်ရဲ့ color group က red ဆိုပြီးတော့အနီရောင်ပြောင်းသွားတယ်မှတ်ထားမယ်နော်ဒီ color group ကိုမှတ်ထားမယ်ဟုတ်ပြီတော့ကိုကပထမဆုံး color ကအပြာရောင်ဆိုရင်နောက်မှာ color ပြန်ရှင်းနေတယ်ဆိုရင်အဲ့ဒီ color group ကိုပဲပြန်သွားမှာ okay အခုကျွန်တော်ထားရတဲ့နေရာလေးကအနီရောင် color group လေးအဲ့ဒီမှာအနီရောင် color group လေးရောက်သွားတာနဲ့ဒီအောက်မှာဘာလေးထူးသွားလဲဆိုရင်သူက color wheel လေးတွေပေါ်လာတယ်ဟုတ်ပြီနော် okay color wheel လေးပေါ်လာပြီဆိုကျွန်တော်အခုဘာမှမကစားသေးဘူးနော် pinpoint လေးထောက်လိုက်တယ်ဒီအောက်မှာ color wheel လေးပေါ်လာတယ်ပြီးတော့ကျွန်တော်ဒီမှာရှိတဲ့ hue လေးကိုနည်းနည်းကစားကြည့်မယ်ဟုတ်ပြီနော် hue လေးကိုနည်းနည်းကစားကြည့်တဲ့အခါမှာဘာဖြစ်လဲဆိုရင် background မှာ color လေးတွေ light ပြောင်းသွားတယ်ဟုတ်ပြီနော်ဘာကြောင့်လဲဆိုရင်အခုကျွန်တော်ယူလိုက်တဲ့အနီရောင် color ကသူကနောက်ခံ background တွေမှာလည်း color အနီရောင်နည်းနည်းလေးတွေပါနေလိမ့်မယ်ဟုတ်ပြီအဲ့တော့သူကအနီရောင် color ကိုပြောင်းတဲ့အခါမှာ background လေးတွေကပါ light ပြောင်းသွားတာဟုတ်ပြီဒါဆိုကျွန်တော် hue ကိုဒီတိုင်းရှင်းလို့မရတော့ဘူး
နည်းနည်း adjustment လေးလုပ်ရလိမ့်မယ် okay အခုကျွန်တော်ဘယ်လိုနေရာမှာလုပ်မလဲဆိုရင်ဒီမှာရှိတဲ့ saturation ကိုကျွန်တော် short ချလိုက်မယ်ဟုတ်ပြီနော် saturation ကို short ချလိုက်တဲ့အခါမှာကျွန်တော်ရဲ့ဓာတ်ပုံအမှန်ကဘာဖြစ်ရမလဲဆိုရင်ခဲရောင်လုံးဝပြောင်းသွားရမယ်ဟုတ်ပြီနော်ဒါဆိုကျွန်တော်အခုကြည့်မယ်ဒီပုံမှာဆိုရင်ကျွန်တော်တို့ဒီမှာခဲရောင်လုံးဝဖြစ်သွားပြီဒါပေမဲ့ saturation short တဲ့အခါမှာခဲရောင်ကဒီကောင်မှမဟုတ်ဘူးနောက်မှရှိတဲ့အဆောက်အဦတွေရဲ့ color တွေပါလိုက်ပြောင်းသွားတယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်တို့ကနည်းနည်းလောက်ရမှာကအနီရောင် color ကိုမှ color range နည်းနည်းလေးကျင့်လိုက်မယ်ဟုတ်ပြီ color range ကဘယ်မှာကစားလဲဆိုရင်ဒီမှာ color wheel လေးရှိလားတွေ့လား color wheel မှာအပေါ်မှာမြင်းတစ်ကြောင်း color တစ်ခုရှိတယ်အောက်မှာ color တစ်ခုရှိတယ်အပေါ်ကမြင်းကကြတော့ကျွန်တော်တို့ဒီမှာ pin point ထောက်လိုက်တဲ့ color ကိုသူပြပေးထားတယ်ဟုတ်ပြီနော်အဲ့ဒီ color range ကိုပြပေးထားတယ်အောက်မှာရှိတဲ့ကောင်လေးကကြောက်ကျွန်တော်တို့က hue ကစားလိုက်မယ်ဆိုရင်ဒီကောင်လေးကလိုက်ပြီးတော့ပြောင်းသွားလိမ့်မယ်တွေ့လားလိုက်ပြောင်းသွားလိမ့်မယ်အဲ့ဒီဟာကပြောင်းသွားတဲ့နေရာကိုဒီကောင်ကပြတယ်ဟုတ်ပြီဒီမှာ handle ၄ခုရှိတယ်ဟုတ်ပြီနော်အဲ့ဒီ handle ၄ခုကိုကျွန်တော်တို့က point တစ် point ချင်းစီထောက်ပြီးတော့ handle လေးတွေကိုကျွန်တော်တို့ကကျင်းလိုက်လို့ရတယ်ဟုတ်ပြီနော်ကျွန်တော်အခုနည်းနည်းလေး handle လေးကိုနည်းနည်းလေးပဲကျင်းမယ်နော်အရင်ကျင်းလို့မရဘူးโอเคကျွန်တော်အခုက handle လေးကျင်းပြီးသွားပြီကျင်းပြီးသွားပြီဆိုကျွန်တော်တို့ကဘာလုပ်လိုက်အောင်ပဲလဲဆိုရင်ဒီမှာရှိတဲ့ hue ကိုနည်းနည်းပြန်ကစားကြည့်မယ်ကစားကြည့်တဲ့အခါမှာကျွန်တော်တို့နောက်ခံ background မှာကျွန်တော်တို့ color တွေ light ပြောင်းလာဆို light စစ်ကြည့်မယ်အခုနောက်ကလို့လုံးဝမဖြစ်တော့ဘူး color တွေမပါတော့ဘူး okay နော်မှန်သွားပြီမှန်သွားတာကိုမှဘာလို့သေးလဲဆိုရင်ဒီနားလေးတွေမှာသတိထားမိလားဒီနားလေးတွေမှာနည်းနည်းလေးတွေ color ပါနေတယ်တွေ့လားခဲအောင်ပြောင်းသွားတဲ့ကောင်လေးတွေဟုတ်ပြီအဲ့လောက်ကြတော့ကျွန်တော်တို့ကထပ်ပြီးဒီကောင် adjustment ထပ်မလုပ်တော့ဟုတ်ပြီနော်ဘာကြောင့်လဲဆိုဒီမှာရှိတဲ့ကားရဲ့ color ကမှန်နေပြီအဓိက object color မှန်သွားပြီဆိုရင်ရပြီဟုတ်ပြီကိုလိုချင်တဲ့ color ပေါ့ okay ကျွန်တော်အခုအနီအောင်ကနေဒီကောင်ကိုအဝါရောင်ကိုပြောင်းလိုက်မယ်ပေါ့ဟုတ်ပြီနော်ကျွန်တော် saturation နည်းနည်းလေးတင်လိုက်မယ်okay brightness saturation နည်းနည်းတင်လိုက်မယ်ဟုတ်ပြီအဝါရောင်လိုချင်တယ်ပေါ့အဲ့ခါမှာနောက်ခံ background မှာအဝါရောင်နည်းနည်းလေးတွေပါနေတာဆိုရင်တော့ပြဿနာမရှိတော့ဟုတ်ပြီနော်ဘာလုပ်မလဲဆိုရင်ဒီကောင်ကိုဒီတိုင်းထားလိုက်တော့မယ်ဟုတ်ပြီနော် property panel ကိုဒီတိုင်းထားလိုက်တော့မယ်ကျွန်တော် layer ထဲကိုသွားမယ် layer ထဲမှာကျွန်တော်အခုနောက်ရွေးခဲ့တဲ့ adjustment layer မှာကျွန်တော်ဒီမှာ layer mask လေးရှိရတွေ့လား sorry clipping mask တွေရှိတယ်တွေ့လားအဲ့ဒီ clipping mask တွေကိုတစ်ချက် click နေလိုက်မယ် click လိုက်မယ်ဆိုသူ့ရဲ့ဘေးမှာ rectangle ဘောင်လေးပြလာလိမ့်မယ်အဲ့လိုပေါ်လာတဲ့အခါမှာကျွန်တော်တို့ကbrush tool လေးကိုတွားနေလိုက်ဒါမှမဟုတ် keyboard ကနေ B လို့နှိပ်လိုက်လေရတယ်ဟုတ်ပြီနော်ဒါဆိုရင် brush tool လေးဖြစ်သွားလိမ့်မယ် brush tool လေးဖြစ်သွားတဲ့အခါမှာကျွန်တော်တို့ရဲ့ foreground color ကိုအနက်ရောင်ထားရမယ်မှန်ပြီနော်ဘာကြောင့်အနက်ရောင်ထားလဲဆိုရင်အနက်ရောင်သုံးမယ်ဆိုရင်သူက selection တွေကနေဖြုတ်တယ်အဖြူရောင်သုံးမယ်ဆိုရင်သူက selection ဝင်တယ်အသေးပဲကကျွန်တော်ဒီမှာ effect ကိုထည့်ထားတယ်အဲ့ဒီ effect ကအဖြူရောင်ဖြစ်နေတဲ့နေရာအကုန်လုံးမှာသူက apply ဖြစ်တယ်အဲ့တော့အနက်ရောင်သုံးလိုက်မယ်ဆိုရင်အနက်ရောင်သုံးတဲ့ပုံမှာဒီ hue saturation ပြောင်းတဲ့ effect က effective မဖြစ်တော့ဘူးဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်တို့ကအနက်ရောင်သုံးပြီးတော့ color light shade နေတဲ့မလိုအပ်တဲ့နေရာတွေကိုကျွန်တော်တို့ကဒီကောင်လေးနဲ့ကစားလိုက်အောင်ပဲဟုတ်ပြီနော်ဒါဆိုကျွန်တော်အခုကစားပြီးသွားပြီ zoom ဖြုတ်ကြည့်လိုက်မယ်ပြီးတော့ကျွန်တော်တို့ရဲ့ဒီမှာဟုတ်ပြီနော် hue saturation ရဲ့ဒီဘက်ဘေးမှာရှိတဲ့ hue icon လေးကိုပြန်ထောက်လိုက်မယ်ပြီးတော့ဆိုကျွန်တော် master group ထဲကနေ original ရွေးခဲ့တဲ့အနီရောင် color group ထဲကိုပြန်သွားမယ်ပြီးသွားပြီဆိုမှဒီမှာရှိတဲ့ handle လေးကိုကစားကြည့်မယ်ဒါဆိုရင်နောက်ခံ background ကစိတ်ချရသွားပြီလုံးဝမပြောင်းတော့ဘူးအဲ့ဒီမှာကိုလိုချင်တဲ့ color ရအောင် try ကြည့်ရတော့မယ် okay အခုကျွန်တော်အပြာရောင်လေးကိုပြောင်းလိုက်တယ်အဆင်ပြေတယ်ဆိုရင်ဒီတိုင်းထားလိုက်လို့ရပြီဟုတ်ပြီနော် okay ဒါဆိုကျွန်တော်ရဲ့ကားရဲ့ color လေးကကိုလိုချင်တဲ့ color လေးပြောင်းသွားပြီတကယ်လို့ဒီကောင်ကိုပြန်ရှင်းနေတယ်ဆိုတော့ရတယ်ကျွန်တော် adjustment layer တွေကဒီမှာရှိတဲ့ hue အကွက်လေးကိုထောက်လိုက်ထောက်ပြီးသားဆိုရင်သူ့ရဲ့ original color group ကျွန်တော်တို့ လိုက်ပြီးပြင်ထားတဲ့ color group အနီရောင် color group ကိုပြန်သွားလိုက်ပြီးသွားပြီဆိုရင်ဒီကောင်လေးကိုနည်းနည်းလေးကစားကြည့်လိုက်အဆင်ပြေသွားလိမ့်မယ်ဟုတ်ပြီနော် okay အခုဒီပုံစံအတိုင်းလေးတခြားပုံတစ်ပုံနဲ့ပြန်နေကြည့်ပါဒါမှမဟုတ်ကျွန်တော်ဒီပုံလေးကို unsplash ကနေ down ထားတာဖြစ်တဲ့အတွက် unsplash ကနေ down ပြီးတော့လည်းလေ့ကျင့်လို့ရတယ်ဟုတ်ပြီဒီပုံကိုမှတခြားနီးတွေမှာဆိုကျွန်တော်ကနည်းနည်းဘာရှိလဲဆိုရင်အခုဒီပုံမှာဆိုရင်သူကအနီရောင်အရန်ပါတယ်ဟ
ဟုတ်ပြီနော်သူ့ရဲ့ original color ကအနီရောင်ဖြစ်တဲ့ဒါပေမဲ့ background မှာလည်းအနီရောင်ပါနေတဲ့အတွက်ကျွန်တော်အခုနောက်သုံးခဲ့တဲ့ need တွေနဲ့ကိုဒီကောင်ကအဆင်မပြေတော့ဟုတ်ပြီနော်ကျွန်တော်ဒီမှာ color wheel ရဲ့ adjustment လုပ်တယ်ဟုတ်နော် adjustment လုပ်တဲ့အဆင်မပြေဘူးအဲ့လိုနေရာမှာဆိုကျွန်တော်တို့ကဘာသုံးရမလဲဆိုရင်ဒီမှာရှိတဲ့ clipping mask ကိုပဲထောက်ပြီးတော့ကျွန်တော် brush ကနေအနက်ရောင် color ရွေးပြီးတော့မလိုချင်တဲ့အပိုင်းလေးတွေကို light ဖြတ်ရလိမ့်မယ်ဟုတ်ပြီနော်အမှန်တကယ်ဆိုရင်တော့ဒီလောက်မလိုဘူးပေါ့ကျွန်တော်တို့ object color ချိန်တဲ့အခါမှာဆိုရင်ဒါကတော့ကျွန်တော် compress ဖြစ်တဲ့အပြင်ကိုမှတက်ပုံမှာအနီရောင် color အရန်ပါနေတာဖြစ်တဲ့အတွက်နည်းနည်းပြင်ရခတ်သွားတာဟုတ်ပြီနော်အဲ့လိုပုံမှာဆိုကျွန်တော်ဘာပို့လို့ရမလဲဆိုရင်အခုနောက်ကနေဒီတက်ပုံမှာသုံးခဲ့တဲ့နီးတွေကို try ကြည့်လိုက်တကယ်လို့အဆင်မပြေသေးဘူးဆိုရင်မှကျွန်တော်ရဲ့ clipping mask ပေါ်မှာမလိုချင်တဲ့အပိုင်းတွေကို live ဖြုတ်လိုက်မယ်ဆိုရင်အဆင်ပြေသွားလိမ့်မယ်ဟုတ်ပြီနော် okay ဒါဆိုကျွန်တော်ဒီဗီဒီယိုလေးကိုလေ့ကျင့်ကြည့်ပါပြီးတော့နောက်ထပ်ကျွန်တော် Photoshop နဲ့ပတ်သက်ပြီးတော့ကိုသိကျင်တဲ့အပိုင်းတွေပါတယ်ရှိတယ်ဆိုရင်လည်းကျွန်တော်ကိုဗီဒီယိုလေးမှာပြောခဲ့ပေးပါကျွန်တော် comment မှာ section ကိုဖတ်ပြီးတော့ဗီဒီယိုလေးတွေထပ်လုပ်ပေးပါဦးမယ်ကျေးဇူးတင်ပါတယ်